ခင်ဗျားတို့ကိုကန်ဆိုးလာပြီလို့ထင်နေလားနော် Huawei လောက်ကန်ဆိုးသေးဘူးကျွန်တော်တို့ရဲ့အိမ်မက်တွေကိုသာနော်ခဏရိုက်ချခံရတိုင်းပြန်မထားနိုင်တော့ဘူးပြန်မလုံနိုင်တော့ဘူးလို့ခင်ဗျားတို့ထင်နေလို့ရှိရင် Huawei ကိုသာခင်ဗျားပြေးမြင်ကြည့်လိုက် Okay TBH Labs ကနေကြိုးစိုးပါတယ် Huawei က US ကနေပြီးတော့သူတို့ကိုဘလို့ပဲပိတ်ဆို့သူနီးသူဟန်နေတော့တောင်းခံနိုင်နေတော့မယ်တောင်းခံနိုင်တယ်လို့ပဲပြောတာနော်ဟိုအရင်လောက်တော့ကျန်းတော့တဲ့ကောင်တော့မဟုတ်တော့ဘူးပုံမှန်လေးပဲပြောကြပါစို့တရုတ်နိုင်ငံတွင်းမှာတော့ဘာမှသူ့အနေနဲ့ပြောင်းလဲမှုဖြစ်သွားဘူးဆိုပေမဲ့တရုတ်ပြည်ပကျန်တဲ့ဘယ်နိုင်ငံမှာမဆို Huawei ရဲ့ smartphone တွေ tablet တွေအဲ့ဒါတွေကအရင်ကလောက်တော့သုံးရတာအဆင်မပြေတော့တာခင်ဗျားတို့လည်းသိပြီးသားပဲဆိုတော့သူတို့အပြောင်းလဲလေးတစ်ခုလုပ်ဖို့သူတို့စဉ်းစားလိုက်တယ်ပေါ့နော်စဉ်းစားလိုက်တာမဟုတ်ဘူးဆုံးဖြတ်လိုက်တယ်ပေါ့ဆုံးဖြတ်လိုက်တာလည်းမဟုတ်သေးဘူးတကယ်ကိုအကောင့်ထဲပေါ်လိုက်တယ်ပေါ့တော်တော့အန်ရီတော့ကြီးတယ်ဒီအရွေ့ရလေသူတို့ခြေလှမ်းနဲ့ခြေလှမ်းကနည်းနည်းတော့အန်ရီတော့များတယ်ဒီ OS ပိုင်းမှာလည်းမဟုတ်ဘူးပေါ့နော်ချစ် making နဲ့ပတ်သက်လို့ရှိရင်လည်းပိတ်ဆို့ခံရမှုတွေသူ့ဟာနဲ့သူဖြစ်တော့မယ်ဆိုလိုချင်တာကဒီ Huawei ရဲ့နော် latest and greatest smartphone တွေမှာ latest and greatest SoC တွေသုံးလို့မရတော့ဘူးဆိုလိုချင်တာ software ဘိုင်းမှာရော hardware ဘိုင်းမှာရောသူတို့အပြင်းခံနေရတာပေါ့ဒီ software ဘိုင်းမှာဆိုလို့ရှိရင်လည်း Android လိုမျိုးသူတို့ဖုန်းတွေအတွက်မရှိမဖြစ်လို့ပြောရမယ် core service တွေအပိတ်ခံရတယ်အဲ့ဒါကိုလည်းသူတို့ကိုယ်ပိုင် OS နဲ့တင်နီးတဖုံစ조사ပြီးတော့အသားကျအောင်သူတို့နေလာတယ်ပေါ့နော်အရင်ကဆိုလို့ရှိရင် Huawei ရဲ့ smartphone တွေကကျွန်တော်တို့နိုင်ငံမှာပြိုင်ဆိုင်ရှားပဲကျွန်တော်တို့နိုင်ငံမှာတွေမဟုတ်ဘူးကျွန်တဲ့နိုင်ငံတွေမှာလည်းလုံးဝထိပ်သီးထဲမှာပါတယ်သိလားအဲ့တုန်းကဆိုလို့ရှိရင် Huawei Samsung Apple အဲ့သုံးခုကလုံးဝ giant တွေပေါ့နော်ဒီ Mate 30တို့ဘာလို့အဲ့ဒီ wingin ပေါ့အဲ့ဒီ wingin လောက်မှာသူတို့ရဲ့ peak smartphone လောကကိုရောက်ခဲ့တယ်ဒီ US ban ကိစ္စကြောင့် Play Store တိုင်ပတ်တာတွေ Android software update မရတော့တာတွေကြောင့်သာသူအခုနန်းကျသွားတာပေါ့အဲ့လိုဖြစ်ပြီးနောက်ပိုင်းမှာသူတို့က Harmony OS လို့ခေါ်တဲ့ Android based OS ကိုဖန်တီးတယ်အဆင်ပြေအောင်သူစူးစမ်းတယ် Harmony OS က smartphone တွေမှာပဲသုံးဖို့အတွက်တီးသန့်မဟုတ်ဘဲနဲ့ IoT device တွေဖြစ်တဲ့ smart TV တွေတို့ smart watch တွေတို့အဲ့ဒါမျိုးမှာပါသုံးလို့ရမယ် OS ပြောရရင် Huawei ကသူတို့ကိုယ်တိုင် ecosystem တစ်ခုတည်ဆောက်ဖို့အတွက်ရည်ရွယ်ထားတဲ့ OS Android 9ပေါ်မှာအခြေခံထားတဲ့ Harmony OS 1 က2019မှာစထွက်တယ် Honor Vision Smart TV ဆိုတဲ့ကောင်တွေမှာစပြီးတော့သုံးခဲ့တယ်အဲ့တုန်းက Honor နဲ့ Huawei နဲ့ကအတူတူပဲအခုကတော့ Honor တက်ခွဲထွက်သွားပြီပေါ့နော်ထားပါတော့2021မှာကျတော့ Harmony OS 2ဖြစ်သွားတယ်အဲ့ဒီကောင်က Android 10ပေါ်မှာအခြေခံပြီးတော့သူတို့ရဲ့ smartphone တွေ tablet တွေ smart watch တွေပေါ်မှာစသုံးတယ်2023ရောက်ပြီဆိုတဲ့အချိန်မှာ Harmony OS 3.1 ကို Android 12နဲ့ base လုပ်ပြီးတော့ Huawei ရဲ့ flagship phone တွေဖြစ်တဲ့ P60 series မှာထည့်သုံးခဲ့တယ်ပြဿနာက Android version တွေအသစ်ထွက်ပေမဲ့2024မှာထွက်တဲ့ Harmony OS 4.2 အထိ Android version က12အထိပဲအခြေခံပြီးတော့အလုပ်လုပ်နေရတယ်ဆိုလိုတာက Harmony OS ကိုသာ update လုပ်နေတာအခြေခံဒီ core တွေက OS ဖြစ်တဲ့ Android update ကကြတော့မရဘူးပေါ့ဒီတော့ Huawei အနေနဲ့ okay ငါတို့ဒီပုံစံတိုင်းတော့ဆက်နေလို့မဖြစ်ဘူးတခုခုလုံးမရတော့မယ်လို့သူတို့ဆုံးဖြတ်ပြီးတော့ဒီ2024အောက်တိုဘာ22ရက်နေ့မှာ Android ရဲ့အခြေခံအငွေ့အသက်တွေလုံးဝမပါတော့တဲ့ကိုပိုင် OS အသန့်ဖြစ်တဲ့ Harmony OS Next ကိုကောက်ပြီးတော့မိတ်ဆက်လိုက်တော့တယ်ဆိုတော့ Harmony OS Next ဆိုတာဘာလဲကိုပြောပြမယ် Harmony OS Next ဆိုတာ Android နဲ့လုံးဝသက်ဆိုင်ခြင်းမရှိတော့တဲ့ Huawei ရဲ့ကိုပိုင် OS စစ်တစ်ခုမင်းမရှိလဲငါဘာသာငါနေသားကြအောင်စူးစမ်းနေမယ်ဆိုတဲ့စိတ်နဲ့ရှင်းတန်လာလိုက်တာနောက်ဆုံးမှာတကယ်ဖြစ်လာတဲ့သဘောပေါ့ August လ4ရက်နေ့2023မှာလုပ်ခဲ့တဲ့ Huawei Developer Conference မှာ Harmony OS Next ကိုတရားဝင် announce လုပ်ခဲ့တယ် Huawei အနေနဲ့ Harmony OS Next ကို Android ရဲ့ ESOP Core ပေါ့နော် AOSP Core ပေါ့အဲ့လိုခေါ်တဲ့ Android Open Source Project Core မပါဘဲနဲ့သူ့ရဲ့ကိုယ်ပိုင် Unified Proprietary System ဖြစ်တဲ့ Open Harmony Platform ပေါ်မှာတည်ဆောက်ထားတယ်အဲ့ဒါကြောင့်မို့လို့ Android app တွေကို Harmony OS Next ပေါ်မှာသုံးလို့ရတော့မှာမဟုတ်ဘူးခင်ဗျားတို့နားကြမှာမဟုတ်ဘူး APK file တွေ Harmony OS Next ပေါ်မှာမ run တော့ဘူးပြောရရင် Harmony OS Next က Android iOS အပြင်နောက်ထပ်တတိယမြောက် major OS တစ်ခုအနေနဲ့ဖြစ်သွားပြီလို့ပြောရမယ်အဲ့ဒါအပြင်သူကကိုယ်ပိုင် platform တစ်ခုအနေနဲ့ဖြစ်သွားပြီဆိုတော့ UI ရဲ့တွက်လက်မှု performance ရဲ့ security feature ကျနေမှုအဲ့ဒါတွေကလည်းအရင်ထပ်ပို့ပြီးတော့တိတိတတ်ပိုကောင်းမယ်လို့တော့ပြောတယ်တကယ်တော့ကျွန်တော်တို့မတွေ့ရသေးဘူးပေါ့နော်ဒါပေမဲ့သူပြောတာကိုကျွန်တော်ပြန်ပြောပြတာ Harmony OS Next က device ရဲ့ဒီပေါ်ပါတွက်လက်မှုကို30% လောက်အထိသူကပိုကောင်းအောင်လုပ်ပေးမယ် power consumption ကို20%လျှော့ချပေးမယ်လို့ကြွားတယ် Huawei Share 2.0 နဲ့ဆိုလို့ရှိရင်တဲ့ဒီ device တစ်ခုနဲ့ connect လုပ်တာတွေ file share တာတွေအဲ့ဒါတွေမှာအများကြီးပို့ပြီးတော့ seamless ဖြစ်မယ်လို့လည်းပြောတယ်ပြီးတော့ Harmony OS Next ကိုသုံးတဲ့ device နှစ်ခုကြားထဲမှာ file transfer လုပ်မယ်ဆိုရင် 1.2 GB ရှိတဲ့ file ကို
8 second ပဲကြာမယ်လို့ပြောတယ် 1.2 gigabit per second ရှိတာပေါ့ wireless ကိုနည်းတဲ့ speed ကြီးတော့မဟုတ်ဘူးပေါ့နော်ဒါ 1.2 gigabit per second ဆိုအဲ့ဒါ Wi-Fi 7 speed လောက်ကိုဖြစ်နေပြီအခုမှထည့်တာလေးပြီးသွားပြီလားလို့တော့ပြောသွားလိမ့်မယ်ပေါ့နော် 1.2 gigabyte file ကိုပြောတာပါ Harmony OS Next ရဲ့ Android နဲ့အဓိကကွာတဲ့အပိုင်းကသူက Android မှာလိုမျိုး monolithic kernel ကိုသုံးနေတာမဟုတ်တော့ဘူး Harmony OS က Harmony OS open source core ပေါ်မှာအခြေခံထားတဲ့ self developed micro kernel ဆိုတာတော့မျက်စိထဲမှာမြင်အောင်ပြောရရင် hardware နဲ့ OS နဲ့ကြားထဲကဘောင်းကူးပေးတဲ့ layer ပေါ့ဒီအလုပ်ကိုလုပ်ဖို့အတွက် CPU ကိုဘယ်လောက် speed ထုတ်ပေးလိုက်ပါညာအဲ့ဒါခိုင်းတဲ့ကောင်ပေါ့ဗျာ micro kernel က monolithic kernel ထက် kernel crash ဖြစ်တာဘာညာကိုပို့ပြီးတော့ခံနိုင်တယ် kernel crash ဖြစ်တာနဲ့ system တစ်ခုလုံး crash ဖြစ်သွားတယ်ဆိုတာမျိုးနည်းသွားမယ်ပြီးတော့ modularity အတွက်ပိုကောင်းတယ် service တွေထပ်ထည့်တာတို့ထုတ်တာတို့ပြင်တာဆင်တာတို့ကို kernel ကိုမထိခိုက်ဖ ೇನೆ လုပ်လို့ရမယ်ဆိုတော့ Huawei ရဲ့အဓိကရှိမှန်းချက်ဖြစ်တဲ့တခြား IoT device တွေနဲ့ integration မှာပို့ပြီးတော့ကောင်းလာမယ်လို့ပြောလို့ရတယ်ပေါ့နော် smart device တေးသေးလေးတွေမှာပါဒီ Harmony OS Next ကိုထည့်သုံးလို့လွယ်သွားတယ်ပေါ့ seamless integration ရသွားမယ်သဘောမျိုးနောက်ထပ်အားသာချက်တစ်ခုက Android open source code ကိုလုံးဝမသုံးတော့တာမို့လို့ code size မှာအများကြီးနည်းသွားတယ် efficiency ပိုကောင်းလာတယ် code base ကလည်း minimal ဖြစ်သွားတယ် service တွေနဲ့ user space တွေနဲ့ကိုခွဲထားတာဖြစ်တဲ့အတွက် security နဲ့ stability ဘိုင်းမှာပိုကောင်းတယ်အလွယ်ပြောရမယ်ဆိုလို့ရှိရင်တော့ဗျာဒီ micro kernel က security stability နဲ့ modularity ကိုအဓိကထားတယ် Android ရဲ့ monolithic kernel ကတော့ theory ရ performance ပိုကောင်းမယ်ဒါပေမဲ့ Huawei ရဲ့ Harmony OS Next ကကြတော့ performance မှာ 30% လောက်ပိုမြန်မယ်လို့ပြောထားတာနည်းနည်းတော့စားတယ်ပေါ့နော် computation overhead လိုအပ်ချက်ကို optimization ကောင်းရင်ကျော်လွှားနိုင်တယ်ဆိုတဲ့သဘောမျိုးတော့ဖြစ်နေတယ်ဟုတ်မဟုတ်ကတော့မသိသေးဘူးပေါ့ဘယ်လိုလုပ်ထားလဲဆိုတာလဲ Huawei ရဲ့လူတွေပဲသိမယ် iOS ကတော့ဒီနှစ်ခုလုံးရဲ့အားသာချက်တွေကိုပေါင်းပြီးတော့ micro kernel ရော monolithic kernel ရောကိုပေါင်းထားတဲ့ hybrid kernel ကိုသုံးတယ်ဒီ Harmony OS Next က Android app တွေလုံးဝသုံးခွင့်မရှိတော့ဘူးဆိုတော့သူတို့အတွက် app တွေတည်တံ့လို့ဖို့လိုလားရော APK file မှမ run တော့တာဘူးရှိနေပြီးသား library တစ်ခုလုံးကသူ့စီမှာသုံးလို့မရတော့ဘူးဒါမဲ့လက်သိတော့စိတ်ပူစရာတော့မရှိဘူးအဲ့ဒါကိုလည်း Huawei ဘက်ကတော့စတော့လုပ်ပေးနေပြီနော်စိတ်ပူခြင်းလည်းတော့နည်းနည်းတော့ပူလို့ရပါသေးတယ်အခုလက်ရှိ Harmony OS Next အတွက် app ပေါင်း1000ခွဲအဲ့ဒီအထက်ရှိနေပြီလို့ပြောတယ် app gallery ပေါ်က app တွေကလည်းတရက်ပြီးတရက်ပို့ပြီးတော့တိုးလာနေပြီလို့ပြောတယ်ဒါပေမဲ့အဲ့1000ခွဲဆိုတဲ့ gain လေးကဒီ Android ရှိသမျှ app တွေအကုန်လုံးနဲ့ရှင်လိုက်မယ်ဆိုရင်တော့ပါမွားလောက်လေးပဲရှိတယ်အဲ့ဒါအပြင်တို့က app တွေကိုလည်းသုံးရတာပို့အဆင်ပြေအောင်နေတိုင်းလို update တွေလုပ်ပေးနေတယ်တဲ့ app တွေပိုများလာဖို့ industry bound 18ခုနဲ့တို့နိုင်ငံမှာသုံးမှုအတွက် office app တွေအတွက်ဆိုလို့ရှိရင် enterprise ပေါင်း38တန်းလောက်နဲ့အလုပ်တူတူတွဲလုပ်နေတာတဲ့ဆိုတော့ Huawei တော့တော်တော်စူးစမ်းနေတာပဲဒါပေမဲ့ Android လောက်သဘောကျစရာမကောင်းတာက Harmony OS Next ကချိရတာဒီ Apple လိုမျိုးပဲ close ecosystem ဖြစ်လာမှာ apps တွေကိုသူတို့ရဲ့ app gallery ပေါ်ကနေပြီးတော့ပဲ download လုပ်လို့ရဖို့များတယ် Android လိုမျိုး APK file down ပြီးတော့ site လုပ်တာမျိုးကိုလုပ်ခွင့်မပြုဘူးပြုမယ်လို့မထင်ဘူးပေါ့နော်နောက်ဘယ်လိုဖြစ်မလဲအတိအလင်းပြောထားတာမျိုးတော့မရှိပေမဲ့အခုချိန်မှာတော့မရသေးဘူးလက်ရှိဈေးကွက်ထဲမှာဒီ Harmony OS ကို support လုပ်တဲ့ smart device ပေါင်း1 billion ရှိပြီဆိုတော့နဲတာတော့မဟုတ်ဘူးပေါ့နော်အားငယ်နေကြတော့မလို့ဒါအပြင် Harmony OS Next ကို support လုပ်ဖို့အတွက် register လုပ်ထားတဲ့ app developer ပေါင်းကလည်း6တန်းကျော်လောက်ရှိတယ်ဒီမှာမေးစရာရှိတာ app developer တွေကဘာဖြစ်လို့ဘာကြောင့်အတွက် Harmony OS Next ပေါ်မှာ app ရေးခွင့်ပြုဖို့ request လုပ်ရမှာလဲအဲ့ဒါလုပ်ပေးလိုက်လို့ရှင်သူတို့ဘာရမှာလဲသူတို့အကျိုးကျေးဇူးရှိမှလဲ app ကရေးမှာဟုတ်ကျွန်တော်ထင်တာကတော့ Harmony OS Next က multi device support ရတဲ့ OS ဖြစ်တဲ့အတွက်သူတို့ရဲ့ app တွေကို Huawei smartphone တွေနဲ့မကဘဲနဲ့ဒီ smart watch တို့ tablet တွေတို့အဲ့လို device တော်တော်များများနေပြီးတော့ download ဆွဲသုံးနိုင်ခြင်းရှိတယ်အဲဒါကြောင့်မလို့သူတို့ developer တွေအတွက် income ပိုများများရနိုင်တယ်ဆိုတဲ့အချက်စဉ်းစားလို့ရတယ်ပေါ့နော်ပြီးတော့ထင်ထားသလိုမျိုး close ecosystem သာဆိုရင် Android မှာလိုမျိုး crack app တွေလည်းနည်းသွားမယ် developer တွေအတွက်အကျိုးအမြတ်ပိုမယ်နောက်ထပ်အဓိကကြတဲ့အချက်က Harmony OS Next က Chinese government ရဲ့ထောက်ခံမှုအပြည့်အဝရထားတယ်တရုတ်အစိုးရဒီအရွှေ့ကို digital government initiative အနေနဲ့ကိုမြင်ထားတာShenzhen government ဆိုလို့ရှိရင်လေဒီ software company တွေကို Harmony OS application တွေ develop လုပ်ဖို့အတွက် incentive ပေးထားတာမျိုးတွေရှိတယ် Beijing တို့ Shanghai တို့ Guangdong တို့ထားပါတော့အဲ့ဒါတွေမှာလည်းအဲ့လိုမျိုးလုပ်နေတာမျိုးတွေရှိတယ် healthcare တို့ transportation တို့ finance တို့နဲ့ဆိုင်တဲ့ဒီရရအုပ်ချုပ်ရေးဒီ municipal government service တွေကို Harmony OS native app တွေအဖြစ်လုပ်နေတာမျိုးတွေလည်းရှိတယ်ဥပမာ iShenzhen တို့Shenzhen ဆလုံးမောင်းကိုကြည့်ပြီးတော့အတန်ထွက်ရတာဗျာတရုတ်လူတော့မတက်ဘူးရဲ့နည်းနည်းတော့ခွင့်လို့နော်အဲ့ဒါတို့ပြီးတော့ဒီ AI Shandong လို့ခေါ်တဲ့ app တွေမျိုးတွေလည်းရှိနေပြီလို့ပြောတယ်ဆိုတော့ app တွေ support မဖြစ်မှာတော့စိတ်ပူစရာမလိုဘူးပေါ့ဒါကတော့ Huawei ကကျွန်တော်တို့ကိုထင်စေခြင်းတဲ့အထင်ပေါ့နော်အဲ့ဒါကိုမှမကျင်နေသေးဘူးဆိုလို့ရှိရင် Huawei က
ဒီနိုင်ငံပေါင်းစုံက university ပေါင်း300နဲ့တွဲပြီးတော့ဒီ OS ကိုပိုမြန်လာအောင်ပိုကောင်းလာအောင်နည်းပညာပိုင်းဆိုင်ရာကိစ္စတွေသူတို့ပူးပေါင်းပြီးတော့လှုပ်နေလို့ပြောတယ်လုံးဝဘောင်ဝင်တန်းဝင် OS ကြီးဖြစ်အောင်သူက share ကိုစူးစမ်းနေတာ Huawei အနေနဲ့သူ့ရဲ့ smart device တွေအကုန်လုံးကို Android free အနေနဲ့လုပ်လိုက်ပြီးတော့ငါတို့တီးသန့်ငါတို့ရဲ့ ecosystem တန်နဲ့ပဲလုပ်မယ်ကွာဆိုတော့ tech giant sensor အကွက်ကိုပြောင်းသွားတာမိုက်တာတော့မိုက်တယ်ဒါပေမဲ့တစ်ချိန်တည်းမှာပဲ အနေလေးတော့တော်တော်များတယ် Harmony OS ရဲ့အောင်မြင်မှုကလည်းပြောလို့ပြောတာမဟုတ်သေးတော့မသေးဘူးပေါ့နော်2024 first quarter Q1 မှာ global market share 4% အထက်ရအောင်လုပ်ပေးနိုင်တယ်ဒါပိတ်ဆို့ခံထားရတဲ့ company တစ်ခုအနေနဲ့တော်တော်ကောင်းတယ်လို့ပြောရမယ် US ကနေ banner လို့သာ global market မှာတိုင်ပတ်ရင်ပတ်မယ် local market China မှာဆိုလို့ရှိရင်တော့ Huawei ကအခုဆရာတစုဖြစ်နေတော့မယ်2024 first quarter မှာဆိုရင် market share 18% ရခဲ့တယ် iOS device တွေရဲ့16%ကိုကျော်တက်သွားပြီအဲ့ဒါတွေမဲ့ကြည့်ပါနော်တရုတ်မှာ iOS device တက် Huawei device ပုံများတယ် market share ပုံများတယ်လို့ပြောတာပေါ့နော်ပြီးတော့ China မှာ Harmony OS ရဲ့အောင်မြင်မှုက iOS တက်တာနေတယ်ဆိုတဲ့သဘောပဲပြည်တွင်းကတော့ဟုတ်ပါပြီ international market အတွက်ရော Huawei ကဘယ်လိုပြင်ဆင်ထားလဲအနာဂတ်ကဘယ်လိုဖြစ်မလဲအဲ့ဒါကိုတစ်ချက်ပြောပြရှိတယ် Android တို့ iOS တို့လိုမျိုးဒိတ်ဒိတ်ကျအောင်မြင်နေတဲ့ major OS တွေကို China အတွင်းမှာပဲအလုပ်ဖြစ်နေတဲ့ OS တစ်ခုအနေနဲ့အချိန်ခဏလေးနဲ့ထိုးဖောက်ဖို့ဆိုတာမလွယ်တော့အမှန်ပဲလောလောဆယ်သူတို့ပြည်တွင်းမှာအဓိကသုံးနေတဲ့ messaging app တွေပေါ့နော် WeChat မှာတော့မှ feature အကုန်သုံးလို့မရသေးဘူးလို့ကျွန်တော်တို့သိထားတယ်ဆိုတော့ Harmony OS Next အနေနဲ့ global market ကိုထိုးဖောက်ဖို့တော့အချိန်ယူရမှာသိကြတယ်ဟိုးအရင် Android ခေတ်ဦးတုန်းကလို့ဖြစ်သွားမှာပေါ့ဗျာ global မှာသုံးနေတဲ့ app တိုင်းနီးပါးကို support ဖြစ်လာအောင်အချိန်တော်ယူရမယ် Play Store ပေါ်မှာ app က2တန်းခွဲရှိတာဗျာ app 1တန်းခွဲလောက်ပဲရှိသေးတယ် Harmony OS Next အနေနဲ့ချက်ချင်းရှင်ပြီးတော့ global market ကိုရောက်လာဖို့ဆိုတာမဖြစ်နိုင်သေးဘူးလို့ကျွန်တော်တို့ကတော့မြင်တယ်နောက်3-4နှစ်လောက်ဆိုရင်တော့ဖြစ်ကောင်းဖြစ်လာနိုင်ပေမဲ့ကျွန်တော်ကတော့နည်းနည်းလေးတောက်ရှိတယ်ပေါ့နော်လုံနိုင်ပါမလားပေါ့ဒီကောင်ကပြည်တွင်းမှာပဲအလုပ်ဖြစ်အောင်မှာတည်ကြသလောက်ရှိတယ် Huawei ကိုယ်တိုင်ကလည်းသူတို့လက်ရှိအနေနဲ့ global market ထက် local market ကိုပို့ပြီးတော့အာရုံစိုက်တယ်လို့ပြောထားတယ်ဆိုတော့ global release အတွက်ကတော့လမ်းစာမမြင်သေးဘူးလို့ပြောရမှာပဲဆိုတော့ Harmony OS Next ကိုပထမဆုံးသုံးလာမယ့်ဖုန်းတွေကဒီလထဲမှာထွက်လာမယ့် Huawei ရဲ့ Mate 70 series လို့ပြောတယ်ထွက်ပြီးသားဖုန်းတွေပေါ့နော်ဒီ P60 တို့ Mate 60တို့ Pura 70တို့အဲ့ဒါတွေမှာလည်း Harmony OS Next ကို update ရမယ်လို့ promise လုပ်ထားတယ်ဆိုတော့အဆုံးသတ်အနေနဲ့ပြောရရင် Huawei ရဲ့ Harmony OS Next ကတော်တော်လေးကြီးမားတဲ့စွန့်စားမှုတည်းရလို့ပြောရမယ်မစွန့်စားတော့လည်းမရတော့ဘူးပေါ့နော်ဒူးရင်ဒူးမဒူးရင်ယူပေါ့အဲ့လိုတခုလုံးမရတော့မယ့်အနေထားဖြစ်နေတာ哦ပြောလို့ပြောတာတော့မဟုတ်ဘူးAndroid တို့ iOS တို့အပြင်ပေါ့နော်နောက်ထပ်တခုအနေနဲ့လာမယ်ဆိုတော့ရင်တော့ခုံတယ်တကယ်လို့သာအလုပ်ဖြစ်သွားမယ်ဆိုရင်တော့ပြိုင်ဆိုင်မှုကကြီးလာလိမ့်မယ်ပေါ့နော်စမ်းတော့စမ်းကြည့်နေတာပဲနော်တစ်ချိန်ချိန်ကတော့စမ်းကြည့်ခွင့်ရမယ်လို့ထင်တာပဲခင်ဗျားတို့ရော Harmony OS Next ကိုဘယ်လိုမြင်လဲအောင်မြင်မယ်လို့ထင်လားဒါမှမဟုတ်တစ်ချိန်ချိန်ကျရင် fail သွားမှာပဲကွာလို့ထင်လားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိခုံပြီးသွားလို့ရပါတယ် okay နောက်နေ့မှတွေ့ရပါ